အားလုံးပဲမင်္ဂလာပါရှင်ညီမတို့ရဲ့ဆိုလိုအင်တာတိန်မန့်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ကောင်ညီမတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့မယုံနိုင်လောက်အောင်စူပါဟီးရိုးလို့စွမ်းအားရရှိလာတဲ့ကလေးငယ်များအကြောင်းပဲဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်မှာညီမတို့ရဲ့ချန်နယ်လေးကိုစပ်စခရိုင်းလုပ်ရသေးရင်လုပ်ကြပြီးဗီဒီယိုအသစ်လေးတွေတင်နိုင်မှသိရအောင်လို့ဘေးနားကခေါင်းလ
ကျမတို့တွေဟာရုပ်ရှင်တွေကစူပါဟီးရိုးတွေရဲ့ဖန်အကြီးစားတွေဖြစ်ကြရမလားတချင်ချင်းမှာအဲ့လိုစူပါဟီးရိုးတွေလိုဖြစ်လာမယ်လို့လဲအိမ်မက်မှတ်ခဲ့ဖူးကြမယ်ထင်ပါတယ်ဒါပေမဲ့ကျမတို့တွေရဲ့အကြောင်းမှာစူပါဟီးရိုးတွေတကယ်ရှိနေတာသိရင်တော့သင်အံ့ဩတော့ပါလိမ့်မယ်သူတို့ပါဝါတွေဟာတဘာဝတသက်တာဖြစ်ပေမဲ့အံ့ဩဖို့ကောင်းတာကသူတို့ဟာကလေးတွေဖြစ်နေကြလို့ပါပဲဒီနေ့မှာတ
နံပါတ်20 Garvey King Grass ငငယ်လေးနဲ့လှပတဲ့ဒီမင်းကလေးကခြေထောက်ရီတာမန်ထက်ထူးဆန်းစွာကြီးနေပြီးသူမရဲ့လှုပ်ရှားမှုတိုင်းကိုစောင့်ကြည့်တဲ့အခါမှာတော့ဂျင်ဆော့ပြီးပေါ်လုံးကစားတာတော့မှနာကျင်မှုတွေမခံစားရတဲ့တာမန်မင်းကလေးတစ်ယောက်လိုဖြစ်နေပါတယ်ဒါပေမဲ့ကာဘီရဲ့မိဘတွေဟာကာဘီတန်ရာတွေမရအောင်ဆိုပြီးနေ့တိုင်းအုတ်ထုပ်နဲ့မျက်မှန်ကိုအမြဲတက်ပေးထားရပါတယ်။နာကျင်မှုကိုကောင်းကောင်းမခံစားရတာဟာစူပါပါဝါကြီးလို့သင်ချင်းလက်တွေ့မှာတော့အဲ့ဒီစူပါပါဝါကမကောင်းလာပါဘူး။နံပါတ်19ဟာစနာမူစလူးမန်နီလက်ဘရွန်နိုင်ငံမှာ12နှစ်အရွယ်ကျောင်းသူမိန်းကလေးဟာပုံမှန်မဟုတ်တဲ့အစွမ်းရှိသူဖြစ်ကြောင်းမကြသေးမီကတွေ့ရှိခဲ့ကြတာပါ။သူ့ရဲ့အမေကသူမကိုဆရာဝန်ထံတွားပြတဲ့အခါမှာတော့ဖန်ခွဲစာသုံးစာကိုမျက်လုံးကနေအံ့အားသင့်စွာတွေ့ရှိပြီးဖယ်ထုတ်လိုက်ရပါတယ်။နေ့တိုင်းဖန်ခွဲ9စာ8စာလောက်ကိုသူမငုံရင်မျက်လုံးကနေကြလာတတ်ပြီးမျက်လုံးကနေဖန်ခွဲအပိုင်းစာတွေကိုဂျယ်လီရှင်းအမြေပါနဲ့ထုတ်တာမို့သူမနာကျင်မှုလုံးဝမခံစားရပါဘူး။နံပါတ်18အလန်နီတော့ဆန်တိုစ်ဘရာဇီးနိုင်ငံမှာသာသနာပြုကလေးငယ်လို့ခေါ်ကြတဲ့ကလေးမလေးဟာအိန္ဒိယမှာကြော်ကြားသူတအုပ်ဖြစ်ပြီးကုသရေးလုပ်ငန်းမှာလူသားတအုပ်ရဲ့ပါဝင်မှုထက်ထူးထူးခြားခြားလှုပ်ဆောင်နိုင်တဲ့ကလေးငယ်တအုပ်လည်းဖြစ်ပါတယ်။အဆိုပါပရာစီသူလေးဟာအသက်3နှစ်အရွယ်မှာစတင်ပြီးပရာစီမှာကြော်ကြားလာတဲ့စိတ်ကူတာပေးသူဖြစ်ပါတယ်။သူမအဖေရဲ့ charge မှာအချိန်အတော်ကြာဆိုးရွားတဲ့နာမကျန်းမှုတွေခံစားခဲ့ရသူတွေကိုမျှော်လင့်ချက်နဲ့အကူအညီတွေပေးရင်အခုအချိန်မှာတော့ဒီဆွမ်းအားရှိတဲ့ကလေးရဲ့ကုသပေးနောက်မှာတော့တက်တာလာခဲ့ကြတာတော့မယုံနိုင်လောက်အောင်ပါပဲ။နံပါတ်7နာတာရှာတမ်ခီဆက်ပြီးတော့စွမ်းအားရှိတဲ့ကလေးတွေထဲကနာတာရှာတမ်ခီလည်းတယောက်အပါဝင်ပါလူတွေရဲ့ခန္ဓာကိုယ်အတွင်းပိုင်းကိုတက်မှန်ရိုက်ကြည့်နိုင်ဖို့ဆက်ပစ္စည်းကရိယာတွေမလိုအပ်ပဲနဲ့နာတာရှာတမ်ခီကအသက်10နှစ်အရွယ်မှာပဲလူတွေရဲ့ခန္ဓာကိုယ်အတွင်းပိုင်းကိုကြည့်နိုင်တယ်ဆိုတာတွေ့ရှိခဲ့ပါတယ်နာတာရှာဟာသူ့မအမေရဲ့ခန္ဓာကိုယ်အတွင်းပိုင်းကိုမြင်ရပြီးနောက်အံ့အားသင့်စွာခွဲစိတ်ဖို့ကူညီခဲ့ပြီးနောက်သူ့မဟာခင်မင်းရင်းနှီးသူများနဲ့မိသားစုကိုစံမှန်ရေးဆောင်ရှောက်မှုပေးနေနိုင်ပြီဖြစ်ပါတယ်နံပါတ်6 Ramses Sankino Egypt Pharaoh ဘုရင်ရဲ့အစွဲဖြင့်အမိပေးထားတဲ့အဲ့ဒီ17နှစ်အရွယ်ချစ်ဆက်ပွဲကလေးငယ်ဟာဘာသာစကားခုနှစ်မျိုးအထိပြောဆိုနိုင်ပြီးအခြားသူများရဲ့စိတ်ကိုလည်းဖတ်ရှုနိုင်ပါတယ်။အထူးကြံစိတ်ဝေဒနာခံစားနေရတဲ့အဲ့ဒီကလေးကလမ်းမလျှောက်တတ်တဲ့အရွယ်ကလေးကအခြားဘာသာစကားတွေကိုသင်ယူတတ်ခဲ့တာပါ။ဒါတော့မကသေးပါဘူး။မတူကွဲပြားတဲ့ကတ်တွေရဲ့နောက်ကျောကိုပဲအဆိုပါကလေးကိုပြတဲ့အခါသူမဟာကတ်ပေါ်ကအရာတွေကိုအားလုံးမှန်အောင်ပြောနိုင်ခဲ့တာပါ။ကျမတို့တော့တကယ့်ကိုအံ့အားသင့်စရာကောင်းလာပါတယ်။နံပါတ်15 The Magnetic Kid တန်လိုက်ကလေးခရိုအေးရှားနိုင်ငံကစတိုလီကိုဖစ်ကျောင်းမှာကင်မရာနဲ့တည်တည်ချာချာမှတ်တမ်းတင်ထားတဲ့6နှစ်သားအရွယ်စူပါပါဝါတွေရှိတဲ့ဂျစ်ကလီဟာသူရဲ့ကောင်းအိုင်မန်တို့တောင်သူ့လောက်အားကောင်းဖို့မပေါ်ပါဘူး။သူ့ရဲ့စွမ်းတတိကသူဟာတန်လိုက်ကိုထဲပေါ်ပေါင်90နီးပါးလောက်ရှိတဲ့တက်တူတွေကိုတည်ဆောင်နိုင်ပြီးသူ့ခန္ဓာကိုယ်ပေါ်ကတန်လိုက်လိုင်းတွေဟာဆွဲထားပြီးနိုင်တဲ့ကုန်တက်တီတွေကမယုံနိုင်စရာဖြစ်လာအောင်ပါပဲ။နံပါတ်၄ဂျူလီယာနာစရိုအသက်9နှစ်အရွယ်သားရှိသေးတဲ့ဂျူလီယာနာဟာခြေထောက်ထောင်ပြီးလက်နဲ့အများဆုံးလမ်းလျှောက်ပြပြီးကမ္ဘာစံချိန်တင်ခဲ့သူပါ။ကာယပလသမားငယ်လေးဟာတိုက်ရိုက်ထုတ်လင်းပြသတဲ့အီတလီ TV show တစ်ခုမှာပရိသတ်ရှေ့အဆိုပါစတန်ကိုဖျော်ဖြေခဲ့ပြီးနောက်တနေ့မနေ့ရောက်တဲ့အခါချက်ချင်းဆိုသလိုနာမည်ကြီးလာပြီးတနေ့ကြာမှာတော့ဂျူလီယာနာဟာခြေထောက်နှစ်ဖက်ကမြေပြင်ကိုမထိစေဘဲ90ဒီဂရီတိုက်အများဆုံးထိုးနိုင်သူဖြစ်ကပ္ပစံချိန်တင်ခဲ့တာပါအပြင်မှာကာတွန်းတွေကြည့်ရင်ရွယ်သူတွေနဲ့ဆော့ကစားရင်းနဲ့ပဲဆက်ထရိုဟာမယုံနိုင်စရာဖြစ်လာအောင်အစွမ်းထက်တဲ့ကလေးငယ်တစ်ယောက်ပါပဲရှင်နံပါတ်73ယန်ဂျီလောင်
တယုတ်နိုင်ငံနယူးယောက်ပြည်နယ်မှာအသက်9နှစ်အရွယ်ကလေးငယ်ဟာပေါင်100ဒက်ဆယ်လေးတဲ့သူ့အဖေကိုထမ်းနိုင်တာကျမတို့တွေအတွက်တွေးတော့မတွေးရဲဆရာပါဒါတော့မကသေးပါဘူးတစ်တသမာ59တန်အလေးချိန်ရှိတဲ့ကားကိုခါမှကြိုးချပြီးဆွဲပြနိုင်တာလေကလေးကစားဆရာတော့မဟုတ်တော့ပါဘူးပေါင်ပေါင်နဲ့ချစ်ဖို့ကောင်းတဲ့အပြုံးလေးတွေကြောင့်လေတရုတ်ဝက်ဆိုင်တွေမှာသူဟာနာမည်ကြီးတယောက်ဖြစ်နေတာပေါ့နံ
Deniska Ibrahim ne tui chin tui ma ti cha ba de. Ba lo le so ro, sat ne ywe kli ya ta ka do tong khu ka ni pwe ya tha de pyin, ti ta tin sha de sha phwe tui shi mu ri le pyu lo tha nai lo phit ba de. Sat ne ywe a cha kli ri ga a le tan da tat ni chin ma, Deniska Ibrahim ga a that dan chaung ne ko lai ba pi daw bi so ro, an on sia ro kaung ni ba bi. Tu ha NASA Ames ga a tat a nge song poster tin sat tu le phit ba de. Number 7 Mayaka Mata ကိုနှစ်သားရှိတဲ့မယကာမာတာဟာ NASA ညီလာခံမှာဟောပြောသူတယောက်ဖြစ်တဲ့အပြင်ထူးထူးခြားခြားမျက်စိကိုအဝဏ္ဏနဲ့ထပ်ပတ်ထားရင်တော့မှအရှိမရှိနေတဲ့စာကိုကောင်းကောင်းဖတ်နိုင်ပါတယ်။ဒီကလေးမလေးဟာလူတွေရဲ့အမှုအရာအယောင်အခ္ခရာတွေကိုမှတ်မိနိုင်တဲ့တတိယမျက်လုံးရှိပြီးခန္ဓာကိုယ်စကရင်လောက်တာကိုတောင်တည်တဲ့ကဘာတဝန်းကပညာရှင်တွေတောင်ဒီကလေးမရဲ့စွမ်းအားတွေကိုအံ့အားသင့်နေကြပါတယ်။ဒါဟာစံဝင်ပြီးရလာတဲ့စွမ်းအားတွေလားဆိုတာတော့တည်တည်ချာချာမသိနိုင်ကြပါဘူး။နံပါတ်၁၀ပိုရစ်ခရီယနိုပစ်စွမ်းအားရှိတဲ့ကလေးတွေထဲမှာပိုရစ်ဟာဒီကဘာကမဟုတ်တဲ့ကြိုသားကောင်လေးလားလို့တော့မှပညာရှင်တွေနဲ့မတွေ့ခင်ကတည်းကသူနဲ့ရင်းနှီးတဲ့သူတွေကတန်တရာဖြစ်ခဲ့ကြပါတယ်။အင်ကာကြိုနဲ့ပတ်သက်တဲ့အကြောင်းတွေနဲ့၎င်းငွေတန်းကလစီအကြောင်းတွေကိုပါသူမွေးကတည်းကအံ့ဩစရာကောင်းလောက်အောင်သိထားတာပါ။အင်ကာကြိုကအကြောင်းအရာတွေကိုအမတ်ရစရာကောင်းလောက်အောင်မှတ်မိနေတာကလည်းဒီကောင်လေးမှာစွမ်းအားရှိတယ်လို့ဆိုရပါမယ်။နံပါတ်9အာတမ်ခါဘီအရွယ်ရောက်ပြီးသူသားအန်ဂျူဆန်းတက်ရင်ပို့ထက်မြန်မယ်လို့တင်ထင်နေတော့ဒီလူငယ်လေးအကြောင်းပြောစရာတွေဖြစ်လာမှအသေးချာပါပဲ။သူဟာအမြင့်ဆုံးသောအန်ဂျူအဖွဲ့အစည်းမန်ဆာ UK ရဲ့အသက်အငယ်ဆုံးအဖွဲ့ဝင်ဖြစ်ပါတယ်။အခြားကလေးတွေကလမ်းလျှောက်ရဖို့ကြိုးစားနေရတဲ့အချိန်မှာအသက်2နှစ်အရွယ်အာတမ်ဟာရှမတ်141မှတ်နဲ့အန်ဂျူစန်သက်ချက်မှာဩစာအရှိဆုံးကမ္ဘာကောင်းဆောင်တွေဖြစ်တဲ့ဘာရက်အိုဘားမားနဲ့ဒေးဗစ်ကင်မရွန်တို့ထက်ဆယ်မှတ်ပိုများနေပါတယ်။အန်ဩစရာကောင်းတာကသူကစကားတော်ကောင်းကောင်းမပြောတတ်ပေမဲ့မယုံနိုင်စရာကောင်းလောက်အောင်ကိုစွမ်းအားရှိတဲ့ကလေးငယ်လေးတယောက်ဖြစ်ပါတယ်။နံပါတ်၈ပင်အန်တာဝုဒ်ပင်အန်တာဝုဒ်ဟာစွမ်းအားရှိတဲ့ကလေးတွေထဲကတယောက်ဖြစ်ပါတယ်။မျက်ကြည်လွှာကင်ဆာခံစားလာရချိန်မှာမျက်လုံးကန်းသွားခဲ့ပေမဲ့သူဟာလမ်းလျှောက်တုတ်မပါဘဲလမ်းလျှောက်နိုင်ပြီးအားကစားကိုပါမယုံနိုင်စရာကောင်းလောက်အောင်ကိုလုံနိုင်သူတယောက်ပါသူ့လိုတခြားသောမျက်မမြင်တွေသူ့လိုပြုတ်လုံနိုင်အောင်လဲပြန်တင်ကြပေးနိုင်သူတယောက်လည်းဖြစ်ပါတယ်။နံပါတ်9အန်နာပဲလစ်မယုံနိုင်စရာကောင်းလောက်အောင်စွမ်းအားရရှိတဲ့သူတွေထဲမှာ10နှစ်သာရှိသေးတဲ့ဒီရရှာမာလီဟာတနာရီအတွင်းဒိုက်1500ထိုးနိုင်ပါတယ်။သူမရဲ့ပြုတ်ပြောင်းတဲ့ဟန်ချက်တွေကြောင့်လဲလူအများကိုအံ့အားသင့်စေပြီးကင်းနစ်မှတ်တမ်းဝင်ခဲ့သူတယောက်လည်းဖြစ်ပါတယ်။အံ့ဩစရာကောင်းတဲ့စွမ်းအားရထဲတစ်ခုကတော့ခြေထောက်နဲ့မီးများပစ်နိုင်တာပါပဲ။နံပါတ်6စွန်းစွန်းခွန်အားတွေအကြောင်းပဲပြောရမယ်ဆိုရင်တရုတ်နိုင်ငံက9နှစ်အရွယ်စန်တရာကျွမ်းကျင်တဲ့ကလေးတယောက်အကြောင်းပါလာမယ်ဆိုရင်တော့သင်အံ့ဩသွားနိုင်တော့ပါတယ်။သူစန်တရာတီးတာကိုသူ့မိဘတွေကဗီဒီယိုရိုက်ပြီးအွန်လိုင်းမှာတင်လိုက်တဲ့အခါလူတွေတော်တော်များများကမယုံကြည်ကြပါဘူး။ဒါပေမဲ့အစီအစဉ်တစ်ခုမှာပြားပရုံးတကောင်လိုပြန်တမ်းမှုကိုတင်ဆက်လိုက်တဲ့အချိန်မှသာလူတွေကအံ့အားသင့်သွားကြပါတယ်။နံပါတ်5အရီလီယမ်ဟီမန်ဒီစွမ်းအားကိုပိုင်ဆိုင်ထားတဲ့အရီလီယမ်ဟီမန်အတွက်တော့သိပ်အဆင်မပြေလှပါဘူး။ကျမတို့တွေဟာအသက်အရွယ်ကြီးလာတာနဲ့အမျှမှတ်ညံဆုံးရှုံးလာတတ်ကြပေမဲ့အရီလီယမ်ဟာဟိုက်ပါတိုင်မင်ဆီယားလို့ခေါ်တဲ့ရှာရှာပပယောဂါကိုခံစားခဲ့ရပြီးအသက်17နှစ်အရွယ်မှာပဲမှတ်ညံကနေမေ့ပြောက်နိုင်စွမ်းကိုဆုံးရှုံးခဲ့ရတာပါ။သူ့ငယ်ဘဝမှာဖြစ်ပျက်ခဲ့တာတွေကိုမေ့ပြောက်မရနိုင်တာကလည်းသူ့အတွက်ကောင်းတဲ့စူပါပါဝါလား။ဒါမှမဟုတ်ရင်မကောင်းတဲ့စူပါပါဝါလားဆိုတာတော့မသိနိုင်တော့ပါဘူး။နံပါတ်4တီးပတ်ဂျန်ဂရာတီးပတ်ဂျန်ဂရာဟာအိန္ဒိယမှာအီလက်ထရောနစ်လိုအမည်ရတဲ့17နှစ်အရွယ်ကလေးငယ်တစ်ယောက်ဖြစ်ပြီးဒီကောင်လေးကနေပြီးတော့ပို့အားတောင်းတထောင်လက်စစ်တပ်ကိုထုတ်လွှတ်လိုက်တဲ့အခါတိတ်ပင်ပညာရှင်တွေတောင်မှအံ့အားသင့်သွားစေခဲ့ပါတယ်။လက်စစ်တွေဟာသူ့ခန္ဓာကိုယ်မှာရှိနေပြီးဝါယာကျိုးကိုရှာနဲ့ထိလိုက်တာနဲ့လက်စစ်စည်းလာတာကိုတွေ့ကြရမှာပါ။ဒီစွမ်းအားကိုသူ့အမေရဲ့အပူပေးတဲ့ဆက်ကိုပြင်ပရင်တွေ့ရှိခဲ့တာဖြစ်ပြီးကျမတို့အတွက်တော့တကယ့်ကိုမယုံနိုင်စရာကောင်းလောက်အောင်ပါပဲရှင်။နံပါတ်3ယန်တိုက်တပ်စ်
Konane Dali Titus said video ha, YouTube Oma, Jishu Duba, Sakuna Tanto Yashi Tadua, Titus ha, Atasa Shila Yugrega, Polone Tanote Pietera Kazakebi, Akumaro, Titus or Kaliha, YouTube Oga, Purita Dijama, Joja Lion Namaka, Jimmy Kamaya Dibi Shumale, Pico, Kangiabi, Matemelo de Guawigani, Basket Boko Wing on Pipia Biro, Tuya Sonigo, Purita Dugaroma, and Aten Dwakiamare. A man ne. The night I, now you who is ready to yoke only, huh? Nay, it's a man, yellow, a piano name, we pa laraba. Do ye me one of us longa, yellow, a new yoni pieta be me. Do the yon tebe, me down so winne, ma, yellow, a piano pinny raba. Do ga, ya, tin with a ma, gong gong, yen I be. Down to gong ghetto, yellow, double niraga, and off way, gong lavare. Now you who ha, do ye two son and yellow nene, yabe ma, cricket go, me a lay on blue way, gong gong pen and your dredger. ဒီကောင်လေးဟာစွမ်းအားရှင်လားဒါမှမဟုတ်ရင်တော့ကြိုးသားများလားကြီးရှုနေတဲ့ပြည်သက်တွေရောဘယ်လိုမြင်ကြပါလဲရှင်နံပါတ်1အမ်မာတက်ဘလက်ဖလပိုင်ကအမ်မာတက်ဘလက်လို့အမည်ပေးထားတဲ့တုံးနေရွယ်ကလေးမလေးဟာဖိုင်ယာစတက်တာလို့တော့မှခေါ်ကြပါတယ်အမ်မာဟာသူ့ရဲ့စိတ်ထဲကနေပြောလိုက်ုံနဲ့လောင်ကျွမ်းစီတဲ့စွမ်းအားတွေနဲ့အရာဝတ္ထုတွေကိုလောင်ကျွမ်းသွားစေနိုင်တဲ့စွမ်းအားကိုပိုင်ဆိုင
ချက်ချင်းပဲရှယ်တွေကအင်ကိုပိတ်ဆို့စစ်ဆေးရတဲ့အထိဖြစ်ခဲ့ကြတာဆိုတော့ဒီကလေးမလေးဟာမော်ဆရာမလေးများဖြစ်နေမလားပေါ့ဒီကလေးတွေတည်းဟာဘယ်တယောက်ကစွမ်းအားရှိဆုံးလဲကဲပရိသတ်တို့ရောဒီလိုကလေးတွေကိုအပြင်မှာတွေ့ဖူးကြလားတွေ့ဖူးကြရစွင့်တော့အချမ်းသူတွေတည်အောင်လို့အောက်ကကောမန့်မှာဝင်ရောက်ပြောပြကြဖို့ဖိတ်ခေါ်ချင်ပါတယ်ညီမတို့ရဲ့ channel မှာဇာတ်လမ်းကောင်းလေးတွေတင်ဆက်